မင်္ဂလာပါရှင်မြန်မာဝရရှိ Ministry ရဲ့ podcast ကနေကြိုဆိုပါရစေ။အခုကြားနိုင်ရမယ့်နှုတ်ပတ်တော်အဖြစ်သင်ပေါ်အပ်သွဲခွန်အားဖြစ်စေဖို့ယံမျှော်လင့်ပါရစေ။လုံတာများကိုပြင်ဆင်လက်ခွန်အားယူကြားချက်ဖို့ယံဖိတ်ခေါ်ပါရစေ။ Shalom Church. Welcome to day 18. ဆရှိရဲ့မြောင်နေ့တီပို့ဆောင်တဲ့ဖရာကိုကျေးဇူးတင်တယ်။အားလုံးပဲအစဉ်အသင်းဖြစ်ကြမယ်လို့ယုံကြည်တယ်။19/20/21ဒီနေ့ပါဝင်ဆိုရင်တော့၄ရက်ပဲကျန်နေပါတော့။ဆိုတော့ဘုရားရှင်ပို့ဆောင်တာအရန်ကိုကောင်းမြတ်တယ်။ဒါကြောင့်မလို့အားလုံးပဲဒီနေ့တွေ့ရတာဝမ်းသာတယ်။ကျွန်တော်နှုတ်ပတ်တော်ဒုက္ခယူရအောင်ဒီနေ့အရန်ရေးကြည့်တဲ့အရာလေးတစ်ခုကိုပြောသွားမှာဖြစ်တယ်။ဆေဘိုးတစ်ခုအကြောင်းဖြစ်တယ်။ဘာကြောင့်ပတ်စံအကြောင်းပြောတာလဲ။အကျင့်ရဲ့၌သင်တို့ဗန္နာရှိ၏။ထိုရဲ့၌သင်တို့စိတ်နှလုံးရောက်တတ်၏။ဒီနေ့ကျွန်တော်ဘာသုံးသလဲဘယ်ပါဘာအတွက်ကိုပေးတယ်ဘယ်အတွက်ကိုအသုံးချတယ်ကိုယ့်ရဲ့ငွေကြေးတွေအဲ့ဒါတွေကကိုယ့်နှလုံးသားဘာရှိလဲဆိုတာကိုပြလေရှိတယ်။ဒါကြောင့်ကျွန်တော်တို့ဒီကနေ့မှဒီအကြောင်းကိုပြောသွားမယ်ဆိုတော့တချို့တွေကျွန်တော်ဆေဘို့တို့ဟောတဲ့အကြောင်းကိုလွန်ခဲ့တဲ့9နှစ်လောက်ကနေကြားဘူးတဲ့သူတွေရှိမယ်။နောက်ပိုင်းကျွန်တော်3နှစ်လောက်ကနေသိမဲ့သူတွေရှိမယ်။နောက်ပိုင်းဒီရဲ့ကျွန်တော်ရဲ့ဟောကြားချက်ကိုပြန်လဲဟောတဲ့ဆရာဆရာမတွေအားဖြင့်လဲကြားမယ့်အရာတွေရှိမယ်။ဒါပေမဲ့ဒီနေ့မှပြောမယ့်အရာထဲမှာအရန်ကိုကောင်းမွန်တဲ့အရာလေးနဲ့ဖခင်အစ်စ်ဖွင့်ပြတဲ့အပိုင်းလေးလည်းပြောသွားမယ်။ဒါကြောင့်မလို့အနေနဲ့ရက်ကအားလုံးကိုကြိုးစားပါရယ်နော်ကြိုးစားပါရယ်မိသားစုဝင်တွေနေရာတကာမှာရှိနေတဲ့အခါမှာကျွန်တော်ပြောတဲ့အရာလေးတစ်ခုဘယ်တော့မှမမေ့ပါနဲ့။အသင်းတော်ဆိုတာနေရာ၄ဖက်ထဲမှာပဲရှိတဲ့အရာမဟုတ်ဘူး။ကျွန်တော်တို့အသင်းတော်လို့ပြောတိုင်းမှာအဲ့ဒီနေရာ၄ဖက်ထဲမှာပဲရှိကျင်ကြတယ်။ဘာလို့လဲညံတိန်တယ်။ကျွန်တော်အတွေးခေါ်တိန်တယ်။ဝိညာဉ်ရေးရာ level နိုင်တဲ့အခါမှာကျွန်တော်တို့ကစဉ်းစားလိုက်အသင်းတော်ဆိုတာဆိုင်းဘုတ်ရှိရမယ်။ဂိုင်းကနာတစ်ခုအောက်မှာရှိရမယ်။အသင်းတော်ဆိုတာနေရာလေးဖက်ထဲမှာရှိရမယ်။ဒီနေ့ကိုဗစ်ကာလကျွန်တော်တို့အသင်းတော်ကောင်းကောင်းသင်ပေးလိုက်တယ်။အသင်းတော်ဆိုတဲ့အရာက physical နေရာထက်ကျွန်တော်ဝိညာဉ်တွေစုလို့ရတဲ့နေရာ။နော်အထူးသဖြင့်ကျွန်တော်ဝိညာဉ်ရေးကသဘောတူတဲ့လူတွေနှုတ်ကပတ်တော်ရှိတဲ့နေရာ။အလင်းလင်းတဲ့နေရာ။အာမင်ဒီနေရာတွေကိုအသင်းတော်လို့ခေါ်တယ်။ဒါကြောင့်သင်ရှိတဲ့နေရာအသင်းတော်ဖြစ်တဲ့အလင်းလင်းပါတဲ့အပြင်ဖရားအလုပ်လုပ်ချင်တယ်ကျွန်တော်မရောက်နိုင်တဲ့နေရာအများကြီးရှိတယ်မရောက်ဘူးတဲ့နေရာတွေเนาะဒီမှာဆိုရင်ရေးလာတဲ့အရာတွေပူတာအောင်မြင့်ချင်တာကျွန်တော်အဲ့ဒီနေရာတွေမရောက်ဘူးဘူးဒါမဲ့တင်ရှိခြင်းအပြင်နှုတ်ဘတ်တော်ရောက်နိုင်တယ်တင်ကိုဖရားအသုံးပြုခြင်းအပြင်တင်ရှိတဲ့နေရာမှာအလင်းလင်းနိုင်တယ်ဒါကိုအမြဲယုံကြည်ပါဒါကြောင့်ရောက်စီတိုင်းကိုကြိုးဆိုတယ်အာမင်ကျွန်တော်တို့ဆေဘုတ်ဖို့အပြင်เนาะတည်တည်ခန့်ချက်တွေအများကြီးအများဆုံးသောတတိခံချက်ရတဲ့အရာအုပ်စုခွဲလိုက်မယ်ဆိုရင်တော့ဆေဘို့တဖို့ဆေဘို့တဖို့ဖြစ်တယ်ဒီမှာဆိုလဲเนาะအန်တီအာခင်တီဂျိုင်ကတတိခံထားတယ်မန်ကန်စွာအိမ်တော်ကိုစောင့်သွင်းတယ်အာမင်ဆိုတော့အိမ်တော်ကိုစောင့်သွင်းတာအကောင်းဆုံးနိလန်းဖြစ်တယ်တချို့တွေလူတွေကိုပေးကြတယ်ဆရာတွေကိုပေးကြတယ်เนาะဒါကလည်းအာတခါလီမှာတော့เนาะမားတယ်လို့တော့ပြောလို့မရဘူးဒါပေမဲ့လည်းအဲဟာအိမ်တော်ကိုစောင့်သွင်းဖို့ဘုရားပြောတဲ့အခါမှာတော့အိမ်တော်ကိုစောင့်သွင်းခြင်းဒီအကောင်းဆုံးဖြစ်တယ်။ဒါကိုကျွန်တော်တို့ပြောခြင်းနဲ့ဆွစ်ဇာလန်ကနေလည်းကြည်နေတယ်အစိုးရရှိအောင်ပဲเนาะယူရိုမှာတော့အာမင်။တချို့21ရက်မပါဝင်နိုင်ပေမဲ့လေတဲ့เนาะနှုတ်ပတ်တော်အဖြစ်ဒီတိုင်းခံယူပါတယ်။စိတ်ပေါ်ပါပြီးဖိတ်စိတ်ဖိစီးမှုတွေအများကြီးတက်တာတယ်။ကျမ်းမာလာတယ်။ဟာလေလုယာ။ဒီနေ့ဘုရားရှင်ကကျွန်တော်တို့ကိုနှစ်သစ်မှာကောင်းကြီးအသစ်နဲ့စောင့်ကြိုနေတယ်။လွတ်သွားတဲ့ကောင်းကြီးတွေလည်းပြန်ရမယ်ဒီနှစ်မှာဒါမဲ့သင်ဘေးအရာနဲ့အဲ့ဒီကောင်းကြီးတွေကိုဖမ်းတယ်လေဖခင်နဲ့ချိတ်ဆက်ချက်အာမင်ဖခင်နောက်ကိုကောင်းကြီးမင်္ဂလာအရှင်ကိုရထားလို့ကတော့ကောင်းကြီးကသင်နောက်လိုက်ကိုလိုက်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့တွေဖခင်ရဲ့မျက်နာတော်ကိုကြည့်တဲ့ကာလဖြစ်တယ်ဖခင်ရဲ့လက်တော်ကအရာအားလုံးကျွန်တော်တို့ဘဝမှာအလုံးလုံးလိမ့်မယ်အာမင်ဒါကြောင့်ကျွန်တော်တခါတည်းပဲတွားရအောင်အာမင်အာမင်ဟုတ်ပြီဆိုတော့เนาะကျွန်တော်ဒီနေ့မှာလဲအာကျွန်တော်ပတ်စံလေးတွေခြင်ထားပါတယ်ရှင်းပြခြင်းတယ်เนาะပြီးကြရင်ရှင်းပြမယ်ဆိုတော့ဘာကြောင့်လဲဆေဘို့တဖို့ဆေဘို့တဖို့ကဘာနဲ့တူလဲဆိုတော့เนาะကျွန်တော်အမြဲတမ်းပြောတဲ့အရာရှိတယ်ဆေဘို့တဖို့ကဘဝမှာလေတချို့အရာတွေကနေရာမကျနေတဲ့အခါမှာတနည်းအားဖြင့်ဖျားနဲ့မသွားတဲ့အချိန်မှာကြံတဲ့အရာတွေကနေရာကျဖို့အရင်ခက်ခဲသွားတယ်အကြမ်းလို့လူတယောက်ကဘလောက်ထိဖះနဲ့သွားတယ်လေဖះကို
ကိုယ့်ရဲ့နှလုံးသားထဲမှာတန်းတတယ်လဲဆိုတာလေဆယ်ပုရဖို့မှာအဖြစ်ပေါ်တယ်။ဒါကြောင့်မလို့သင်ရဲ့အသက်တာမှာဆယ်ပုရဖို့နဲ့ပတ်သက်ပြီးတော့မရှင်းလင်းသေးဘူးဆိုဒီနေ့နှုတ်ပတ်တော်အဖြစ်သင်ကောင်းကြီးဖြစ်မယ်။ဆယ်ပုရမှုနဲ့ပတ်သက်ပြီးတော့ရှင်းလင်းမှန်ကန်စွာပေးတတ်လာတယ်။မှန်ကန်သောပေးကမ်းခြင်း။နောက်ပြီးရင်ပေးကမ်းတိုင်းလည်းမဟုတ်တခါလေးကြရင်ကောင်းတဲ့မြေလည်းကျဲတတ်ဖို့လိုတယ်။ဒါကြီးကြရင်ကျွန်တော်တို့ကျဲနေတဲ့မြေကမကောင်းတဲ့အခါမှာလည်းသင်ရဲ့မျိုးစေ့တွေဟာသင်ရဲ့စိုက်ပျိုးတဲ့အရာတွေဟာအပြစ်မပေါက်တတ်ဘူး။ดาวเลยน้าเลยปุ๊ဖြစ်တယ်ဒါကြောင့်မလို့ကိုကောင်းတဲ့မြေเนาะမစ်ရှင်လုပ်နေတဲ့နေရာဖခင်ရဲ့အရှင်သောဝိညာဉ်တော်နဲ့တွားနေတဲ့နေရာအဲ့ဒီနေရာတွေမှာပေးကမ်းခြင်းအပြင်သင်ရဲ့သက်တာမှာကောင်းကြီးများစွာစွာခံစားရမယ်ဆိုတာကိုယုံကြည်ပါအာမင်ဒါကြောင့်ဒီနေ့မှာလည်းကျွန်တော်တို့အလုံးလူဆုံနေပြီဆိုတော့တွားရအောင်ခဏလောက်အသက်တာကိုအနှံ့ရအောင်ဒီကြားဖူးနာဝတခုမဟုတ်ပါဘူးเนาะဒီနေ့ကြားမဲ့အရာတွေမှာထူးခြားတဲ့ဘုရားကြီးဖွင့်ပြချက်အသစ်လေးကိုကျွန်တော်မိသားစုတွေကိုတခြားမှာမဟောသေးပါဘူးဒီအရာလေးကိုပထမဆုံးပြောပြခြင်းနဲ့အရန်ကိုလှပပြီးတော့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုအသစ်မြင်ရတဲ့အရာလေးရှိတယ်ဒါကြောင့်မလို့လေဒီနေ့မှာနှုတ်ပတ်တော်အတွက်အရန်ရင်ခုန်တယ်ဘယ်နှစ်ယောက်က ready ဖြစ်ပါပြီလဲ ready ဖြစ်ရင် I am ready လို့ရိုက်ပါအောင် I am ready တချို့ကမပြောရသေးဘူးရိုက်နေပြီ hallelujah I am ready အားလုံး ready ဖြစ်နေပြီဒါဆိုရင်ကျွန်တော်အသက်တာကိုအနိုင်ရအောင်ဖခင်ရဲ့ဝိညာဉ်တော်မှာပါပဲနဲ့ကျွန်တော်ဟောပြောခြင်းဟာအချင်းချင်းဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တော်လေးဆူတောင်းပေးပါဖခင်ရဲ့ဝိညာဉ်တော်ဒီနှုတ်ကပတ်တော်အပြင်သင်ရဲ့အသက်တာကိုလည်းတိဆောက်ဖို့ရန်အတွက်နော်ခွန်အားပေးဖို့ရန်အတွက်ဆက်ကြရအောင်သက်ရှင်သောထာဝရမြတ်စွာသောဖခင်သခင်နာမတော်ကိုချီးမွမ်းပါတယ်ကိုယ်တော်ဟာအံ့ဩပွဲတိုင်ပင်ဖက်တကူကြီးသောဘုရားသခင်သာရပညင်သက်ခြင်းအရှင်ဖြစ်ပါတယ်ဒီကနေ့မှာကိုရထံကိုကျွန်တော်လာကြပါပြီကျွန်တော်တို့ပြင်ဆင်ထားပါတယ်နှုတ်ဘတ်တော်ကြားခြင်းပါတယ်ကိုရောအစ်စ်ဖွင့်ပြတဲ့အရာတွေသိခြင်းပါတယ်ဒါကြောင့်ကိုရောဒီနှစ်2024ရဲ့ပထမဦးဆုံး21ရက်ကိုကိုရောကိုပေးတဲ့အခါမှာကိုရောကျွန်တော်တို့ကိုကျွန်တော်တို့ရဲ့ကိုယ်ပွဲခြင်းကိုလက်ခံပေးပါအရေးကြီးဆုံးဖြစ်တဲ့အဦးသည်အကြောင်းဆယ်ဘုရဘုအကြောင်းနေလေအခုရပိုင်းဒီမှာကိုယ်တော်ကျွန်တော်တို့ကိုနားလဲစေလို့ယေရှုတင်တယ်ဒီနှုတ်ပတ်တော်ကိုလည်းတာ၍နားလဲစေပါလက်ဝဲနိုင်အပ်တဲ့ခါမှာဒီဘာယောသားရမြတ်သခင်ယေရှုနာမ၌စက္ကန့်နဲ့ဆုတောင်းကြပါ၏ပါအာမင်အာမင်ဟုတ်ပြီကျွန်တော်တို့ဒီဝင့်ခံနေကြနှုတ်ပတ်တော်လည်း18ရက်နေ့အတွက်ဝင့်ခံရအောင်ဒီနှစ်သုံးနှုတ်ပတ်တော်သည်ကျွန်ုပ်ခြေရှိမှာမိခွက်ဖြစ်၍ကျွန်ုပ်လမ်းကြီးကိုလင်းစေပါ၏ဒီနှုတ်ပတ်တော်ရရင်အလင်းလင်းမယ်မလောက်ရမလဲဆိုတာဘုရားကဖွင့်ပြမယ်အာမင်ဒီအချင်းရောက်လာပြီနံပါတ်1နဲ့ပါဝင်တဲ့သူတွေရှိသေးလားရှိမယ်လို့ယုံကြည်ပါတယ်เนาะ2 3 4တခုခုနဲ့ပါဝင်ဖို့လိုတယ်ဒါကြောင့်ဒီနေ့မှာတော့ tight sebo တဖို့ sebo တဖို့ sebo တဘုံเนาะ sebo တဖို့လို့အာဆရာကြီးယူတဲ့သံကဘာသာပြန်ထားပေးတယ်သိကောင်းပါတယ်เนาะ sebo မှာတဘုံ sebo မှာတဖို့ဒီအရာလေးနားလည်ပြီဆိုရင်သင်ရဲ့သက်တာဒီနေ့ကောင်းကြီးတော့ဖြစ်တယ်Amen. ဒီနေ့ဟာကောင်းကြီးသောဖြစ်တဲ့လုံးဝမလွတ်စေပါနဲ့เนาะဒါကအရေးကြီးတယ်။အကြောင်းကျွန်တော်တို့တွေကြည်အောင်အခုပြောမဲ့ statement ပေါ့ခုပြောမဲ့အကြောင်းအရာကအရင်အရေးကြီးတယ်။ဖျားသခင်ဟာသင်ဘဝရဲ့နံပါတ်1ဖြစ်တဲ့၍အရာအားလုံးဟာသူ့နေရာသူကြာနေလိမ့်မယ်။ဘာကြောင့်လဲဆိုတော့ဖျားကနံပါတ်1ဖြစ်တဲ့အခါမှာနံပါတ်2ကဘာဖြစ်မလဲ။နံပါတ်3ကဘာဖြစ်မလဲ။ဒါကသူ့အလိုလိုနေရာကြာသွားမယ်။ဒါကြောင့်မလို့ဘဝမှာနေရမကြနေဘူးကိုယ့်ရဲ့အသက်တက်တာမှာဆိုရင်ဒီနေ့နားလည်လိုက်ပါကျွန်တော်တို့နေရမကြတဲ့အကြောင်းရင်းကဖခင်နံပါတ်1ဖြစ်ရလားလို့စမ်းစစ်နေချင်တယ်အလောက်ကနံပါတ်1ဖြစ်နေရင်တင့်ဘဝနေရကြမှာမဟုတ်ဘူးเนาะစီးပွားရေးကနံပါတ်1ဖြစ်နေရင်တင့်ရဲ့ဘဝမှာလေပတ်စံတော့ရှိနေမယ်ပျော်ရွှင်ခြင်းတွေဝမ်းမြောက်ခြင်းတွေညီသက်ခြင်းတွေပျောက်နေလိမ့်မယ်ဒါကြောင့်မလို့ဖခင်နံပါတ်1ဖြစ်ဖို့လိုတယ်ဆိုတာကိုမနေ့ကလည်းကျွန်တော်တို့အထူးလေ့လာခဲ့ကြတယ်။ဘာကြောင့်လဲ?ဖခင်ကအသက်ရှင်တဲ့ဖခင်ဖြစ်တဲ့ခါမှာအရာအလုံးလုပ်လို့ရတယ်။ဒါပေမဲ့ဖခင်ရဲ့ဖြစ်ချင်းနဲ့သူ့ရဲ့ character ဆိုတဲ့သူ့ရဲ့အကျင့်ကိုစန့်ကျင်ပြီးဖခင်မလုပ်တာတွေရှိတယ်။အဲ့ဒါကဖခင်မလိမ်ဘူး၊လိမ်လို့မရဘူး။ तू က truth ဆိုတဲ့တမန်တရားဖြစ်တဲ့ခါမှာလိမ်လို့မရဘူး။နောက်ဖခင်စဉ်းစားပြီးမှအဖြေရတယ်ဆိုတာမရှိဘူး။ဖခင်အရာအလုံးသက်ပေညုတညံတော်ရှင် all knowingဆိုတော့ omniscient ဖြစ်တယ်ဆိုတော့အရာအလုံးသိပြီးသားဖြစ်တယ်ကျွန်တော်ဒီနေ့ဘာပြောမလဲကျွန်တော်ဘယ်သွားအကုန်သိပြီးသားဖေဟာဒါကြောင့်မလို့သူ့မှာစဉ်းစားတယ်ဆိုတာဖေဟာစဉ်းစားပြီးတော့မှဟာအဖြေရသွားတယ်သူ့လုံးလို့မရနောက်သူ့လုံးလို့မရတာတိုးတက်လာတယ်ဖေဟာအရင်အထက်ပူပူပြီးတော်တော်လာတယ်အဲ့ဒါသူ့ရဲ့ဖြစ်ခြင်းမဟုတ်ဘူးနောက်ဖေဟာလုံးလို့မရတဲ့အရာ
အရင်အရေးကြီးတာတခုပါတယ်သိလားနံပါတ်1ဖြစ်လို့မရအောင်ဒုတိယနေရာမှာနေလို့မရအောင်ဗျာပထမပဲဖြစ်ရမယ် first is the alpha and omega alpha နဲ့ omega အစဖြစ်တယ်အဆုံးဖြစ်တယ်အဲကြောင့်ဖရားကိုနံပါတ်1မှာသင်ထားရင်နောက်တိုင်းရပါဒီကနေ့မှာအလောက်ကတဲ့နံပါတ်1ဖြစ်နေသားသမီးကနံပါတ်1ဖြစ်နေမိဘကနံပါတ်1ဖြစ်နေညီကိုမောင်နှမနံပါတ်1ဖြစ်နေရင်လေသင်အဆင်မပြေဘူး။နောက်ကျွန်တော်ဘုရားမှာနံပါတ်1ကဖရားပဲ။ဖရားကိုထားလိုက်တဲ့နောက်ပွဲမှာကျန်တဲ့နေရာတွေသူ့အလိုလိုနေရာကျလာတယ်။အဲကြောင့်နံပါတ်1ထားကြည့်ပါ။ဖရားနဲ့ပတ်သက်အယူမှုပဲ။ဘာကြောင့်လဲ။ဖရားကနံပါတ်1ဆိုတာသူ့နေရာမှန်သွားထားလိုက်တာ။ Put the main thing, the main thing. အရေးကြီးဆုံးသောအရာကိုအရေးကြီးဆုံးသောနေရာမှာထားပါဝန်ခံပါဦးအရေးကြီးဆုံးသောအရာကိုအရေးကြီးဆုံးသောနေရာမှာထားပါကျွန်တော်အရေးကြီးဆုံးသောအရာမဟုတ်ဘူးတချို့အရာတွေကကျွန်တော် relationship တွေအရေးကြီးဆုံးမဟုတ်ဘူးတခါလေကျွန်တော်တခါလေဖျားထက်အတင်းသားတွေကနံပါတ်1ဖြစ်နေအဆင်မပြေဘူးဖျားထက်အတင်းတော်ဆောက်လုပ်ခြင်းကနံပါတ်1ဖြစ်နေအဆင်မပြေဘူးဖျားထက်အမှုတော်လုပ်ငန်းကနံပါတ်1ဖြစ်နေအဆင်မပြေဘူးဒါကြောင့်ဒီနေ့ကျွန်တော်နားလည်ရမယ်ဖျားသည်နံပါတ်1ဖြစ်နေသည်ဖြင့်အရာအလုံးနေရာကျနေလိုက်မယ်ဆိုတော့သခင်မျှော်လင့်ထားတဲ့အရာလေး၃ခုရှိတယ်။ဒါကိုလည်းပြန် remind လုပ်ချင်ပါတယ်။အဲ့ဒါပါလဲဆိုတော့မဿဲ6ထဲမှာရှိတယ်။အလှဒါနဆိုတာ when you give ပေးကမ်းခြင်းကိုဘုရားမျှော်လင့်ထားတယ်။ပြီးရင်ဆုတောင်းပတ္ထနာပြုခြင်းကျွန်တော်ယုံကြည်သူတွေဆုတောင်းဖို့ဘုရားမျှော်လင့်ထားတယ်။နောက်ပြီးရင်အစာရှောင်ခြင်းအကျင့်ဒီအရာတွေကိုဘုရားမျှော်လင့်ထားတယ်ဆိုတာသိဖို့လိုတယ်။မဿဲ6ထဲမှာငွေပိုင်ငယ်နဲ့မှာဘယ်လိုပြောလဲထို့ကြောင့်သင်သည်အလူဒါနကိုပေးသောအခါတဲ့အလူဒါနကိုပေးခဲ့ရင်ပေးခဲ့တော့အဲ့လိုမပြောပေးသောအခါဆိုဘာကိုပြောချင်တာလဲမျောလင့်ထားပြီးသားပေးကိုပေးရမယ်ဘုရားမျောလင့်ထားပြီးသားသူ့သားသမီးဖြစ်တဲ့အခါမှာသခင်ယေရှုနောက်ကိုလိုက်တဲ့အခါမှာဒီအဖို့ခါတွေက automatic ပေးရမယ့်အရာတွေဖြစ်တယ်ဆုတောင်းပတနာပြုခြင်းယုံကြည်သူတွေဆုတောင်းပတနာပြုဖို့ဘုရားအလိုရှိတာမဟုတ်မျောလင့်တာရာဆူတောင်းဖို့အလိုရှိတာမဟုတ်မျောလင့်တာရာပြီးရင်ငွေ16မှာတင်းတို့သည်အစာရှောင်ခြင်းအကျင့်ကိုကျင့်တော်ခါဒါကြောင့်ဒီ3ခုကိုနားလည်ပြီဆိုရင်အဲ့ဒါပါခေါ်လဲဆိုတော့သုံးလွန်းတင်တော်ကျိုးလို့ခေါ်တယ်ကျက်ဆက်မီးကျက်ထားတာကျက်ဆက်မီးနှစ်ပင်ကျက်တာမျိုးရှိတယ်မခိုင်ဒါပေမဲ့3ပင်ကျက်အရန်ခိုင်တယ်တချို့ဆူတောင်းအတန်နဲ့အစာရှောင်ဆူတောင်းတယ်ပေးကမ်းခြင်းအားနည်းတယ်ကျက်ဆက်မီးနှစ်ပင်ကျက်တယ်တချို့တွေအလူဒါနပြုတယ်ဒါမဲ့ဆုတောင်းတာမရှိဘူးအစာရှောင်တာမရှိဘူးတပင်နဲ့ဖြစ်နေမခိုင်အဲကြောင့်သုံးလွန်းတင်တော့ကျိုးဆိုတာဒီ3ခုပါလေကြစ်ကြစ်လစ်လစ်လေးဖြစ်နေဖို့လိုတယ်ဒါကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်အာမင်ဒါကြောင့်ဒီအရာလေးမနေ့ကလည်းတစ်ခါပြောပြီးပြီဒါမဲ့ဒီနေ့မှထပ်ပြောခြင်းနဲ့မာသဲ23:23မှာဒီရဲ့ဆေဘုတ္တဘုနဲ့ပတ်သက်ပြီးတော့များသောအားဖြင့်တချို့အသင်းတော်တွေကဘယ်လိုခံယူလဲဆိုတော့ဆေဘုတ္တဘုဆိုတာပြည့်ညက်တော်နဲ့ဆိုင်တဲ့အရာဓမ္မဟောင်းနဲ့ဆိုင်တဲ့အရာဓမ္မသစ်မှာဒီအရာတွေကမလိုအပ်ဘူးလို့ခံယူရတဲ့သူတွေရှိတယ်။အဲမဲ့ဒီမှာမာသဲ23:23မှာဘုရားကပြောလဲဒါသခင်ယေရှုကိုယ်တိုင်ပြောတဲ့စကားဖြစ်တယ်နော်လှုပ်ဝက်တော်ချမ်းပြူစရာဖာရီရှဲတို့သင်တို့ဒီအမင်္ဂလာရှိကြရဲ့အကြောင်းမူကားပင်စိမ့်ဇမွတ်စီယာအသေးရွက်တို့ကိုဆယ်ဘုဒ္ဓဘုလူကြသည်တွင်တရားသဖြင့်စီရင်ခြင်းသူစပါးကိုတနာခြင်းတစ္ဆာစောင့်ခြင်းတည်ဟုသောပြည့်ညက်တရားတွင်လေးသောအရာတို့ကိုကလှက်၍ထားကြ၏ဖျားစကားထဲမှာဖျားလုပ်စီခြင်းသာရှိတယ်တရားသဖြင့်စီရင်ခြင်းဆိုတာ justice တရားတာမမှန်တာမကြိုက်မမှန်ကန်ကန်လုပ်တာအဲ့ဒါကြိုက်တယ်ဖျားပြီးရင်သူစပါးကိုတနာတာ mercy နော်ဖျားကို kind ဖြစ်တာသူစပါးပေါ်မှာ kindness ပြတယ်ရာအဲ့လိုပြောတဲ့အခါမှာကျွန်တော်တို့ကစင်ရတာသားကမတရားလုပ်တယ်။အော်ဒါသူစင်ရလို့ပဲနားလဲပြီ။အဲ့ဒါဆိုရင်တရားသဖြင့်စီရင်ခြင်းမရှိတော့။အဲကြောင့်ကျမ်းစာတနေရာမှာပြောတယ်နော်။အဲကြောင့်စင်ရသားဘက်ကနေလဲဘက်လိုက်ဖို့မဟုတ်ဘူး။ဘာကြောင့်သူတို့တရားသဖြင့်မစီရင်တဲ့အရာဘုရားမကြိုက်ဘူး။ပြီးရင်သူတပားကိုတနာခြင်းနဲ့တစ္ဆာဆောင်ခြင်းဒီအရာတွေကိုဘုရားကလုတ်စေခြင်းနဲ့။ဆိုတော့ခုနဆယ်ဘုတ်ဖို့ဖယ်တဲ့အကြောင်းဘလောက်ထိတောင်ဖယ်လဲ။အဲ့ကျမ်းပြုစရာလှုပ်ဝက်တဲ့ဖာရီရှဲတွေကအိမ်မှာရှိတဲ့သေးသေးမွားမွားပင်စိမ့်တွေကအစားတော့အပင်လေးတွေကအစားတော့ဆယ်ဖို့လို့ဖယ်တာနော်တော်တော်အသေးစိတ်တယ်ကျွန်တော်ဆိုငွေကြီးလောက်ပဲဖယ်တာဒါမဲ့သူတို့ကအကုန်အသီးရွက်တွေကစဆယ်ဖို့ဖို့လူဒါမဲ့သူတို့မေ့သွားတာအရေးကြီးတဲ့ຢာရရှိတယ်တရားသဖြင့်စီရင်တာတနာတာသစ္စာဆောင်တာဒါတွေကိုလည်းလှက်ရမထားဆိုချမ်းမထားနဲ့နော်အဲ့မှာပြောလိုက်ပြီးအရင်ဆိုသောအရာတို့ကိုမလှက်မထားဆိုတာရှိပါရ
ပြီးတဲ့အရာတွေလောက်ရမယ်တဲ့နောက်ဆိုသောအရာကိုလည်းကျင့်ရမယ်နှစ်ခုလုံးလုံးတဲ့ဓမ္မသစ်ကျမ်းရလားဟုတ်တယ်ဓမ္မသစ်ကျမ်းကအကြောင်းဆယ်ဘုတ်တစ်ခုကဓမ္မသစ်နဲ့ဆိုင်လားဆိုင်တယ်အဲ့ဒါကျွန်တော်ဒီနေ့အချက်၃ချက်နဲ့ပြောပြခြင်းတယ်ဒီအရာကိုနားလည်သွားတဲ့နောက်ပိုင်းမှာဆယ်ဘုတ်တစ်ခုနဲ့ပတ်သက်ပြီးတော့အားလုံးကရှင်းလင်းသွားလိမ့်မယ်တချို့တွေရှင်းလင်းတဲ့သူတွေရှိတယ်ဘဝမှာလေနေရာမကျနေဘူးသူတို့ကြည့်တဲ့ခါမှာနေရာမကျနေဘူးဘယ်နေရာမဆိုနော်ဒါမဲ့ဒီနေ့မှာမြန်မာဝါရှစ်မိသားစုတွေနေရာကျမယ်ဘာကြောင့်လဲဖခင်ကိုနံပါတ်1မှာထားမယ်ဟာလေလုယာဝိပုယ29 30မှာလို့ပြောတယ်စဘာဖြစ်စေတည်တည်ဖြစ်စေမြေကဖြစ်တော်အသည်နံဆယ်စုတစုသည်သာရဖျိုက်ပန်းတာတော်ဖြစ်၏သာရဖျားဖို့တန်ရှင်ရမည်ဆယ်စုတစုဆယ်စုတစုဒီအရာကဖခင်အတွက်ဖြစ်တယ်ဖခင်ရဲ့ပန်းတာဖြစ်တယ်ဒါကျွန်တော်တို့နဲ့မဆိုင်ဘူး။အဲကြောင့်ဆယ်ဘုတ်တစ်ဖို့ကိုကျွန်တော်တို့ကယူရားလို့မရဘူး။မပေးဘူးဆိုတာဘုရားဘယ်လိုခံစားလဲ။ Rob လုပ်တယ်။လူယူတယ်။ဓမြတိုက်တယ်လို့ခံစားရတယ်။ဘုရားရဲ့အရာဒါတန်ရှင်းတဲ့အရာဖြစ်တယ်ဆိုတာနားလည်ဖို့လိုတယ်။ဟုတ်ပြီ။ဆိုတော့ဆယ်ဘုတ်တစ်ဖို့ဆိုတာပါလေ။ဆယ်ဘုတ်တစ်ဖို့ဆိုတာဆယ်ပုံမှာတစ်ပုံပေါ့။ဒါပေမဲ့ဒါလေးကိုကျွန်တော်ဥပမာပြရတယ်။တချို့လဲလိုက်ဟောရာတွေတွေ့ရတယ်အမရှင်းလင်းသွားဖို့เนาะရှင်းလင်းသွားဖို့ဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာငါးချက်တန်လေးတွေဒေါ်လာငါးချက်တန်10ရွက်ရှိဘယ်တရွက်က10ဖို့တဖို့လဲအဲ့ဒါချိုးတွေဖြည့်တည်တယ်ချိုးတွေဒီနေ့မှကြည့်တယ်သိချာစဉ်းစားပါเนาะ90ရှိတယ်သိချာတာကတော့ဒီထက်ကတရွက်ကတော့10ဖို့တဖို့ဒါပေမဲ့ဘယ်တရွက်က10ဖို့တဖို့လဲဆရာအသစ်ဆုံးတရွက်အားလုံးအသက်ဆက်ဆက်တည်းပဲဆရာပထမဦးဆုံးတရွက်ပထမဦးဆုံးတရွက်ဆိုတော့ဒီတရွက်ကောဆေဘုရဘုမဟုတ်ဘူးလားဒီထဲကနေတရွက်ကတော့သေချာပေါက်ဆေဘုရဘုဖြစ်တယ်ဒါပေမဲ့ဒီထဲကနေဆရာကြိုက်တဲ့တရွက်ကဆေဘုရဘုဖြစ်တယ်လို့သင်ပြောရဆိုရင်ဘာနဲ့မှန်လဲသိလားဘာနဲ့မှန်လဲဆိုတော့သင်ချာနီးရမှန်တယ်ဖျားနီးရမှန်တယ်မာတယ်ဘယ်တရွက်ဖြစ်ရလဲဒီလားကျွန်တော်တို့ကအခုဆိုတော့ဆိုပါစို့နော်အခုလာခရပြီဆိုပါစို့လာခရရင်တော့ကျွန်တော်အရင်ပြောရဦးဒီနေ့တော့လာခရပြီလာခလည်းရလည်းရလိုက်ရောမလုပ်လိုက်လဲကျွန်တော်တို့ကဟာဒီနေ့လာခရပြီအေးအင်းလာခကတော့လာခရဲ့တဝက်လောက်ကအင်းလာခပါသွားပြီလေနော်ဆိုတော့တဝက်လောက်ကအင်းလာခတည်းထည့်လိုက်ရောဟာဒီနေ့တော့အင်းလာခရတော့ကွာဘာပဲပြောစားတောက်အတွက်ဝယ်လိုက်အောင်မယ်အဲ့ဒါပြီးတော့ဟာငါတို့အကျွေးလေးတော့ပြန်ဆက်လိုက်အောင်မယ်အဲ့နဲ့ဒီမှာကြံတာဟာအေးဆေဘုတ်ဘုထဲဘုမေးနေအော်အေးဟုတ်သားပဲဆေဘုတ်ဘုထဲလိုက်အောင်နော်အေးအေးတော်သေးတယ်တရွက်လေးကြံနေလို့အဲ့ဒါဘာပေးတာအောင်သိလားအကြံပေးတယ်လို့ခေါ်တယ် leftover အကြံတဲ့ကဘာသုံးလိုက်လဲသိလားအိမ်လာကောင်ဆေဘုရဘုနဲ့အင်လာကပေးလိုက်တာ။ဘာကြောင့်လဲဆိုတော့ဒီရတဲ့ဟာတွေထဲကနေတင်းစီမိုင်ဝင်လာတဲ့ရတဲ့အားလုံးဘိုးနပ်စ်လည်းပါရနော်။တချို့ကဘိုးနပ်စ်ဆေဘုမဖေးရအောင်ထင်တယ်။တင်းဝင်တဲ့ဟာအကုန်လုံးအဲ့ဒီဟာထဲကနေပထမအဦးဆုံးသုံးမဲ့တရွက်။ပထမအဦးဆုံးသုံးမဲ့တရွက်။အဲကြောင့်ကျွန်တော်တို့ကဟာလာကရလာအေးဒီနေ့နေစားခလေးရတယ်။အေးလမ်းမှာကွာကော်ဖီလေးတော့ဝယ်တောက်အောင်မှာ။အဲ့ဒါဆေဘုရဘုသုံးလိုက်တယ်လို့ခေါ်တယ်။ဖေးရနံပါတ်1မဖြစ်တော့အကြောင်းပထမဦးဆုံးတရွက်လို့ပြောတဲ့ခါမှာမှန်တယ်လို့လို့လည်းအယံမမှန်အောင်ပထမဦးဆုံးသုံးမဲ့တရွက်ပထမဦးဆုံးသုံးမဲ့ရဒါကြောင့်အယံရေးကြည့်ရနော်အကြောင်းကိုဝင်ငွေရလာပြီကိုလက်ထဲမှာဘုရားကောင်းကြီးရှိလာပြီဆိုရင်ဘာပြောလိုက်တာလဲကိုရောတခြားအရာတွေထက်ကိုရောကိုနံပါတ်1ပေးမယ်အကြောင်းမလို့ဖယ်ထားလိုက်ပါနော်ဖယ်ထားလိုက်ပြီးတော့ကိုရောယေရှုတင်တယ်ဆေဘုတ်ဘုပေးတိုင်းမှာပြောရမယ့်စကားရှိတယ်ကိုရောပေးခွင့်ရလို့ယေရှုတင်တယ်ကိုရောကောင်းကြီးပေးတဲ့ຢာတွေအတွက်ကိုရောအတွက်သုံးပါမယ်ဒါအဲ့ဒါတည်သွားဖို့လိုတယ်ဒီຢာကိုနားလေတော့နားလေတဲ့အခါကျမှကောင်းကြီးစီစဉ်တာအရင်တော့ဆိုရင်ကျွန်တော်တို့ဆေဘုတ်ဘုဖေးရမယ်ဆိုတာတည်တယ်ဖေးမရတင်ပေးတဲ့ခါမှာတော့ဒါဖေးရမှာပေါ့ဖေးရမယ်ဖေးရမယ်ဒါပေမဲ့ဘလို့ပဲဖေးလဲအကြံနေပဲဖေးတာကောင်းကြီးကလည်းနောက်မှပဲရတယ်ဘာတော့မှဦးပြပြကိုစီမလာအောင်အဲ့လိုမျိုးနောက်တစ်ခုခုရှောက်လွားတင်နေဆိုကိုစီအရင်မလာအောင်သူများစီရောက်ပြီးမှပဲကိုကအပြေရတယ် result တစ်ခုခုရကျင်နေစောင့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 ်နေ visa တင်နေသူများတွေအကုန်ရပြီးမှကိုလည်းရောက်တယ်
ဘာကြောင့်လဲဖះနဲ့ပတ်သက်ပြီးတော့ကိုကဘယ်တော့မှနံပါတ်1မထားတဲ့အခါမှာကိုကောင်းကြီးလဲနောက်ကြတယ်ဆယ်ဖို့မှနောက်ကြရင်ကောင်းကြီးမှနောက်ကြတယ်ဒါကြောင့်ဖះကိုနံပါတ်1ထားတတ်ဖို့ကျွန်တော်သက်တာမှာအရင်ရည်ကြီးတယ်နောက်ဒါကြောင့်ကျွန်တော်အခုချိန်ဆိုရင်ဘန်နဲ့ဖေးရတယ်ဘန်နဲ့ဝင်လာတဲ့နေ့မှာကိုပဲနေ့မှာကိုဝင်ကိုဝင်လဲတင်တည်တယ်အဲ့ဒီဝင်တဲ့နေ့မှာချက်ချင်းပဲနော်ကိုရဲ့အတင်းတော့ပို့ဖို့လိုတယ်တခါတည်းထည့်ဖို့လိုတယ်အဲ့လိုလှုပ်ခြင်းအပြင်အသက်တာမှာကောင်းကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုလုပ်လဲဟာဒီတစ်ခေါက်တော့သိကြည့်မရအောင်အများအားဖြင့်ကျွန်တော်တို့တခါလေးဆေဖို့တို့ပေးတာတော့မှလူမျက်နာကြည့်တယ်လို့ခေါ်တယ်ဖះမျက်နာကြည့်တာမဟုတ်ပဲねလူမျက်နာကြည့်ပြီးတော့ငါတို့ပေးရင်ကောင်းမလားငါတို့အတွက်ဘာအကျိုးရှိမလဲငါတို့အတွက်ဘာလုပ်ပေးသလဲအဲ့ဒါတွေကြည့်ကြည့်ပြီးမှကျွန်တော်တို့ကထဲတယ်မြေကောင်းသလားမြေမကောင်းဘူးလားဒီရဲ့ ministry ဒီရဲ့အသင်းတော်ဟာဘလောက်ထိဖះအသုံးပြုနေတယ်လဲအဲ့ဒါတွေကိုကျွန်တော်တို့သိကြည့်တာမဟုတ်ကိုရိုးကြည့်ပြီးမှပဲကျွန်တော်ထည့်ခြင်းတယ်။ကောင်းကြီးနောက်ကြပါလိမ့်မယ်အဲ့လိုမလုပ်ပါနဲ့။အကြောင်းမလို့တော့ကျွန်တော်တို့ဒီကိုကောင်းကြီးဖြစ်တဲ့နေရာပြန်မနှုတ်ပတ်တော်စားနေလဲကိုအဲ့ဒီနေရာမှာထည့်ပါ။ကိုနှုတ်ပတ်တော်နဲ့ဘယ်သူသွန်သင်နေလဲအဲ့ဒီလုပ်ငန်းမှာပါဝင်ပါ။ hallelujah ဆိုတော့ကျွန်တော်တရားလေးဆေဘုတ်ဖို့ဆိုတဲ့အရာလေးသင်ချာနှီးနဲ့အ ਨੇ ဆုံးတော့ဒီတထဲရတရွက်ကတော့ဟုတ်ပေမယ်ဖရာနှီးရမှာတော့ပထမဦးဆုံးသုံးမဲ့ရွက်ဖြစ်ပါစေ။ဟောဒါလေးကိုအရင်ဆုံးနားလည်ဖို့လိုတယ်။နောက်တစ်ချက်အရေးကြီးတဲ့အရာဆေဘုတ်ဖို့နဲ့ပတ်သက်ပြီးတော့အမြဲတမ်းကြားတတ်တဲ့ဟာပြဉ္ညက်တော်ပြဉ္ညက်ချက်တွေဘာလို့ပြန်တင်တာလဲ။ပြဉ္ညက်ချက်မဟုတ်ဘူးပြဉ္ညက်ချက်မဟုတ်ဘူး။ဆေဘုတ်ဖို့ဒီပြဉ္ညက်ချက်မဟုတ်ပါ။ပြဉ္ညက်ချက်ဆိုတာကမောရှိရဲ့လောလက်ထက်မှာမှပေးတဲ့အရာပြညတ်တော်လို့ခေါ်တယ်ပြညတ်တော်တွေဒါပေမဲ့ကျွန်တော်တို့ဒီမှာကြည့်အောင်เนาะဆိုတော့ပြညတ်ချက်ကိုဖခင်ကမောရှိကိုမောရှိအပြင်အေဒီလာလူမျိုးတွေကိုပေးပြီးတော့အဲ့ဒီအချိန်မှာဆယ်ဘိုးတို့ထဲဖို့တွေလောလိုက်လျှောက်ဖို့တွေသင်ပေးရတယ်ဒါပေမဲ့အဲ့ဒီမတိုင်ခင်မှာဆယ်ဘိုးတို့ပေးခြင်းတွေရှိလားရှိတယ်ရှိတယ်ကျွန်တော်တို့ဘယ်သူပေးခြင်းကိုကြည့်ရမလဲဆိုတော့အေးဒီလာတိုင်းပြည်မရှိခင်ပေါ့အေးဒီလာလူမျိုးစုတောင်မရှိခင်သူတို့ရဲ့ဖခင်ကြီးဘယ်သူလဲအာဗြဟံဆေဘုရဖို့ပေးတာကိုကျွန်တော်ကြည့်ရအောင်ကပောက်ကျမ်းခန်းကြီး14မှာအဲ့ဒီမှာအငယ်ဆက်ခွန်ကနေဖတ်ခြင်းနဲ့ခေဒေါရာလောမာနဲ့သူ့ဖက်မှာနေသောမင်းကြီးတို့ကိုလောက်ချံရမှာအာဗြဟံတော့မဟုတ်သေးဘူးအာဗြဟံဆိုသူ့နာမည်ဟောင်းမဲရှိသေးတယ်နာမည်တော့မချိန်ပြရသေးဘူးဗျာပြန်လာတော့ခါတောတော်မင်းကြီးသည်ခီးဥကျူပြုခြင်းကရှာဝေကြိုက်တည်ဟူသောမင်းကြီးကြိုင်းတို့ထွက်သွား၏တောတော်ကျွန်တော်သိတယ်နော်ဂေါမောရာသိတယ်နော်ဟုတ်ပြီဆိုတော့ဒီရဲ့ဇက်လန်းလေးကိုကျွန်တော်နည်းနည်းပြောပြခြင်းတယ်ဘာလို့ဆိုဒီနေ့ပြောမယ့်အရာလေးကအစ်စ်ဖွင့်ပြချက်ကအဲ့ဒီမှာရှိနေတာဆိုတော့ကျွန်တော်တို့တောတော်နဲ့ဂေါမောရာရှိတယ်တကယ်တော့တောတော်နဲ့ဂေါမောရာအပြင်တခြားသူတို့ညီမမျိုးတွေကတခြားသုံးမျိုးရှိသေးတယ်တောတုံဂေါမောရာအာဒမာဇေဖိုင်ဇောရာနော်အဲ့မှာဖျားတကယ်ဖြည့်ဆည်းလိုက်တာတောတုံနဲ့ဂေါမောရာဒါပေမဲ့တခြားငါးမျိုးလည်းရှိသေးတယ်အဲ့ဒီမင်းကြီးငါးပါးပေါ့နော်ဒီတောတုံဂေါမောရာအာဒမာဇေဖိုင်ဇောရာဇောရာကိုဘေလာလို့လည်းခေါ်တယ်ဆိုတော့အဲ့ဒီမျိုးငါးမျိုးအဲ့ဒီမင်းကြီးငါးပါးကဘယ်သူလက်အောက်မှာကျွန်းခံလဲဆိုတော့ခုနခေဒေါရာလောမာဆိုရယ်မင်းကြီးရဲ့လက်အောက်မှာသူတို့ကကျွန်းခံနေရတဲ့အခါမှာသူတို့ကပုံကံမှုစလုပ်ကြတယ်။အားလုံးကပုံကံမှုစလုပ်တော့ခေဒေါရာလောမာဒီမင်းကြီးတွေကိုရှင်းပစ်ချင်တာစစ်တိုက်ကြတယ်။ဆိုတော့ဒီမင်းကြီး၅ပါးကိုခေဒေါရာလောမာနဲ့အပေါင်းပါတယ်မင်းကြီးတွေကတိုက်ကြတယ်။အဲ့လိုတိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့ဖြစ်ချင်တော့တောတုံနဲ့ဂေါမောရာဘက်ကဒီ၅မျိုးကရှုံးတာပေါ့ရှုံးတော့ပြေးရတယ်ပြေးတဲ့အခါမှာခေဒေါရာလောမာကအဲ့ဒီမင်းကြီးကတောတော်မြို့မှာဝင်ပြီးတော့ရှိတဲ့ပစ္စည်းတွေသိမ်းတာအဲ့တော့ဆိုသူတို့စစ်တိုက်ပြီးဆိုရှိရအကုန်သိမ်းတယ်အဲ့ဒီသိမ်းတဲ့အချိန်မှာဘသူပါသွားတယ်ထင်လဲတောတော်မြို့ကဘသူနေလဲလောတာနေတယ်အဲ့ဒီလောတာနေတဲ့အခါမှာလောတာပါသွားတယ်လို့ကြားလဲကြားရောအာဗြဟံကသူ့ရဲ့အိမ်ကကျွန်းသူ့ရဲ့နော်စစ်တပ်ပြောမှာပေါ့နော်သူရဲ့ငယ်သားတွေ300ကျော် ਨੇ လိုက်ပြီးတော့အဲ့ဒီခေဒေါလာလောမာတို့လိုက်တာလိုက်ပြီးတော့အဲ့ဒီမှာရတဲ့ပစ္စည်းတွေအကုန်လုံးပြန်ယူလာတယ်အဲ့လိုယူလာတဲ့
လမ်းခီမှာဒီဇက်လမ်းဖြစ်သွားတယ်။အဲကြောင့်ကေဒေါရလောမာနဲ့သူ့ဖက်မှနေသောမင်းကြီးဆိုတာသူတို့ကမင်းကြီး၄ပါးနဲ့၅ပါးပြိုင်တယ်။ဒါပေမဲ့အဲ့ဒီမှာသူတို့နိုင်တဲ့ခါမှာဒါပေမဲ့အာဗြဟံကကေဒေါရရောလောမာတို့ကိုလည်းနိုင်သွားတယ်။နိုင်တဲ့ခါမှာအာဗြဟံပြန်လာတော့တော်တော်မင်းကြီးကသူ့မြို့ကပစ္စည်းတွေပြန်ရတယ်ဆိုတော့သူကလည်းခီးဥကျုံပြုတ်တယ်ဆိုတာသူကလာတွေ့တာအာဗြဟံကိုလာတွေ့တဲ့အချိန်မှာအော်ဘုကောင်းတယ်သောရုံမင်းကြီးလာတဲ့အချိန်မှာပဲဘသူကလဲလာသေးလဲဆိုတော့အမြင့်ဆုံးသောဘုရားသခင်ဤယစ်ဘရဟိမင်းကြီးရှာလင်မင်းကြီးမေလခိဇေဒတ်ရှလောမ်ဆိုတာငြိမ်သက်ခြင်းအရှင်အဲ့ဒီငြိမ်သက်ခြင်းအရှင်မေလခိဇေဒတ်နဲ့လာတွေ့တာသူကဘုရားသခင်ရဲ့ယစ်ဘရဟိလည်းဖြစ်တယ်မင်းကြီးလည်းဖြစ်တယ်ဘသူနဲ့တူတယ်ထင်လဲသခင်ယေရှုနဲ့တူတယ်ဒီကြောင့်လဲဟေဘဲခွန်ထဲမှာရှိတယ်ဆိုတော့ပြီးကြရင်ကျွန်တော်ပြမယ်ဆိုတော့မေလခိဇေဒက်ကတဲ့အဲ့ဒီလမ်းမှာပဲအာဗြဟံနဲ့တွေ့တဲ့အခါမှာဘာပေးလိုက်လဲဆိုတော့မုံနဲ့ဇပည့်ရီကိုစောင့်ခဲ့တယ်ကြည်အောင်နော်အမြင့်ဆုံးနဲ့သောဖျားသခင်ရဲ့ယစ်ဘရဟိလည်းဖြစ်တယ်ငြိမ်သက်ခြင်းအရှင်လည်းဖြစ်တယ်သူကဘာယူလာပေးလဲဆိုတော့အာဗြဟံကိုမုံနဲ့ဇပည့်ရီမုံနဲ့ဇပည့်ရီမုံနဲ့ဇပည့်ရီယူလာပြီးတော့ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗြံအားကောင်းကြီးပေးတော်မူပါစေသောဟုအာဗြံကောင်းကြီးပေး၍သင်းရံသူတို့ကိုသင်းလက်၌အတ်တော်မူသောအမြင့်ဆုံးဘုရားသည်မင်္ဂလာရှိတော်မူစေသည်ဟုပြောတယ်။ကောင်းကြီးပေးတယ်ခဏလေးနော်မုံနဲ့စပြည့်ကြားဘူးလားကျွန်တော်တို့ခုခုရင်းနှီးသလိုပဲနော်မုံနဲ့စပြည့်ဘာလောက်တာလဲမုံနဲ့စပြည့်ဘာပုံဆောင်လဲခရစ်တော်ရဲ့အသားတော်နဲ့အသွေးတော်ပုံဆောင်နေမိတ်ဆွေကြည့်လိုက်အမြင့်ဆုံးသောဘုရားကြီးယေဘရဟိမင်းငြိမ်သက်ခြင်းအရှင်ကဘာယူလာပေးလဲအသွေးတော်နဲ့အသားတော်ယူလာပေးတော့အာဗြဟံကဘာလုပ်လဲအာဗြံသည်ဥစ္စာရှိသည်များတို့ကိုထိုမင်းအားဆေဘုတ်ဖို့လူလေ၏ဆေဘုတ်ဖို့ပေးရမှာလားဆရာ No မပေးရအောင်မပေးခြင်းပေးခွင့်ရတာခရစ်တော်ရဲ့အသွေးတော်နဲ့အသားတော်နဲ့ဆက်ဆံတော်သူသာလဲဆယ်ဖို့တဖို့ပေးခွင့်ရတာ။ဒါဒါကောင်းကြီးအခွင့်အရေးမယုံကြည်သူတွေလုပ်လို့မရအောင်။ခရစ်တော်ရဲ့အသွေးတော်နဲ့အသားတော်နဲ့မဆက်ဆိုင်တဲ့သူတွေလုပ်လို့မရအောင်။ဒါကြောင့်တချို့တွေအခုချိန်ထိဆယ်ဖို့တဖို့ပြဿနာတက်တယ်။နားကိုမလည်နိုင်တာ။ဘာကြောင့်ပေးရတာလဲ။ဘာကြောင့်ပေးရလဲသိလား။ခရစ်တော်ရဲ့အသွေးတော်နဲ့အသားတော်နဲ့ဆက်ဆက်တယ်ဆိုတဲ့အတည်ပြုချက်ကိုပေးတာ။ดาวตบอปอกได้นอกไปมาโอ้ไซโบรพัวใต้เล้เน็ดตาเว้ยใต้เล้เน็ดตาเว้ยมันเน่ไซโบรพัวปี้อ่ะมาล่ะเสียไม่ปี้อ่ะอูจีซุรอกาละมาเลยตีนเจ็ดลุดะบ่ไม่ชีวปี้ขွင့်ยาราปี้ขွင့်ยาราปี้ขွင့်ยาราฮาเลลูยาแล้วเจ้ามรู้ไซโบรพัวฮะไซโบรพัวปี้ขွင့်ยาลูกพระเจ้าจีซุติมาอาเมนอาเมนပေးခွင့်ရတယ်ဆိုတဲ့အရာကိုသင်နားလည်ဖို့ဖြစ်တယ်နော်ဒီနေ့ပေးရမယ်ပြည့်ညတ်ချက်ထင်တယ်ပြည့်ညတ်ထင်မှပြောထားလို့ပေးရတယ်ဒါကြောင့်တချို့ကလည်းလူငွေဆက်ကတ်တော့နော်ကျွန်တော်တကယ်ကန်ကန်ကနာထဲမှာတော်တော်ကြီးတဲ့ပုံကူပါကျွန်တော်မလေးရှားမှာရောက်တဲ့ခါမှာသူစုတောင်းတယ်ပြည့်ညတ်ချက်နဲ့ဆိုင်သောဆေဘုတ်ဖို့များကိုလည်းပြည့်ညတ်ချက်နဲ့ဆိုင်သောဆေဘုတ်ဖို့များကိုလည်းယူဆောင်လာပါတယ်တော်တော်ဝမ်းနေသွားတယ်ပညာချက်နဲ့ဆိုင်တာမဟုတ်အသွေးတော်နဲ့အသားတော်နဲ့ဆိုင်တာဝန်ခံပါအောင်ပညာချက်နဲ့မဆိုင်ဘူးအသွေးတော်နဲ့အသားတော်နဲ့ဆိုင်တယ်ဟာလေလုယာခရစ်တော်ရဲ့အသွေးတော်နဲ့အသားတော်နဲ့ဆိုင်တဲ့သူကပေးခွင့်ရတာအယဝန်သားတယ်စကြည်အောင်အဲ့ဒီမှာအယအအောင်ဖို့ကတော်ရုံနဲ့ဂေါမောရလို့ကြားလိုက်တိုင်းကျွန်တော်တို့ကဘာအောင်မြင်လဲအပြစ်နော်ဒီရဲ့မြို့ကအင်မတန်မှဖျားရှိမှဖောက်ပြန်တဲ့မြို့သူတို့ရဲ့အပြစ်ကကောင်းကင်တက်လို့ဖျားအောင်လာပြီးတော့ဆုံးမရတာကြည်ရတဲ့မြို့တော်တော်မင်းကြီးကလည်းဆိုတော့အဲ့ဒီမှာပေးလဲပေးရောအာဗြဟံဆေဘုတ်ဖို့လဲပေးတယ်ပေးလဲပေးရောတော်တော်မင်းကြီးကလည်းရှိနေခါမှာဟေးအာဗြဟံခုနလေတော်တော်မြို့ကိုတင်းသွားတဲ့ခေတော်ရလောမာတို့ပြန်ဒီကနေပြန်ယူလာတဲ့ပစ္စည်းတွေပေါ့နော်အဲ့ဒီထဲကနေဖြစ်နိုင်မယ်ဆိုရင်တော့အဲသူပြောတဲ့ဟာလေးကြည့်အောင်အဲလူတွေကိုပဲပြန်ပေးပါဒီဥစ္စာတွေကိုတော့ကိုယ်တိုင်ယူလိုက်ပါတော့အဓိကတော့ပါသွားတဲ့ပစ္စည်းတွေကိစ္စမရှိဘူးငါတို့လူတွေတော့ပြန်ပေးတော့တဲ့အာဗြဟံပြန်ပြောလိုက်တာပါပြောလေသီလားမင်းကြီးသည်အာဗြဟံရတတ်စေပြီဟုပြောစရာမရှိစေခြင်းကားတဲ့ကဲတော်တော်မင်းကြီးခမည်းပေးလို့ကျွန်တော်
ကောင်းကြီးရတယ်ဆိုတာမဖြစ်ဖို့လေကျွန်တော်ပြောမယ်တချို့ကျွန်တော်ရဲ့နောက်လိုက်တွေစားလိုက်တဲ့အစားတွေကလည်းလွဲလို့ကြံတဲ့အရာတစ်ခုမှမယူဘလောက်တောင်မယူလဲသိလားမင်းကြီးဥစ္စာအချီတမြဲခြေနှင်းကျိုးတပင်ပြောကြည့်ပါဦးအချီတမြဲခြေနှင်းကျိုးတပင်အဲ့ဒီတစ်ခုကိုမှမယူဘူးတဲ့ဖျားနာမနိုင်အဋိဌံပြုတယ်ဆိုပြီးတော့အကုန်ပြန်ပေးလိုက်တယ်အဲ့တော့ဘာကဘာထူးခြားတယ်သိလားကျွန်တော်ပြောပြမယ်တစ်ခါလေးမှာကျွန်တော်တို့ဘဝကိုလေငြိမ်သက်ခြင်းအရှင်ကောတောတော်မင်းကြီးပုံဆောင်တဲ့လောကအရာကောတပြိုင်နဲ့တည်းရောက်လာတတ်တယ်နော်ကျွန်တော်တို့သက်တာတပြိုင်နဲ့တည်းရောက်လာတာဟာဒီဖက်ကကြည့်တော့လေတောတော်မျိုးကနေရလာတဲ့ပစ္စည်းတွေမနေဘူးတစ်ဖက်ကကြည့်တော့လေအသွေးတော်နဲ့အသားတော်ကပေးတဲ့ငြိမ်သက်ခြင်းအရှင်ကလည်းရှိနေတယ်အာဗြဟံကတော့ပြက်ပြက်သားသားပဲပြောလိုက်တယ်လောကနဲ့ဆိုင်တဲ့ຢာတွေမမက်မုံဟာလေလုယာဒီຢာကိုဖျားလေဖွင့်ပြတဲ့အချိန်မှာလေအင်မတန်မှအရသာရှိတယ်အတိတ်ပဲရှိတယ်အသွေးတော်နဲ့အသားတော်ကိုဆက်ဆံတယ်ဟာလေလုယာအဲကြောင့်တန်ကြီးပူရဖြည့်စည်းတဲ့အရာလောကက offer လုပ်တဲ့အရာလောကကပေးတဲ့အရာမလိုချင်ဘူးဖျားနဲ့ဆိုင်တဲ့အရာကိုပဲသွားမယ်အာဗြဟံလို့ပြောလိုက်တာဒါကြောင့်ပြန်ပေးလိုက်တာအကုန်လုံးပြန်ပေးလိုက်တယ်အေးမင်းပစ္စည်းတွေယူထားလို့ကတော့မင်းကြောင့်ချမ်းသာတယ်လို့ဖြစ်အောင်ပဲဒီနေ့နော်လောကကြီးကြောင့်ချမ်းသာတဲ့လူလို့မသိပါစေနဲ့လောကပေးနိုင်တဲ့ရည်မဟုတ်တဲ့တန်လျက်လို့ဖြစ်တဲ့အရာကြောင့်သင်စိတ်ပျော်ရွှင်နေမယ်ဆိုလောကကလေလောကပေးတဲ့အရာလောကပြန်ယူသွားလို့ရတယ်ဒါပေမဲ့ဖျားပေးတဲ့အရာဘယ်တော့မှဖျားပြန်မယူဟာလေလုယာHallelujah. လောကပေးတဲ့အရာလောကပြန်ယူသွားလိမ့်မယ်။ဖျားပေးတဲ့အရာသာဝရအပိုင်ပေးတာ။ Amen. ဒီအရာကိုသင်နားလည်ရဲဆိုရင်တော့လေဒီနေ့ဆုံးဖြတ်ပါ။လောကနဲ့မဆိုင်ဘူး။အဲကြောင့်တော့နှစ်ခုလာလိမ့်မယ်။ Hey, ဒါမဲ့ဒီရတဲ့ဟာအားလုံးထဲကနေရသမျှကိုတော့ဖျားအောင်ပေးလိုက်တယ်။စေဖို့တဖို့။ကျန်တဲ့အရာတော့ကိစ္စမရှိဘူးပြော့။ပြန်ယူသွားလိုက်။သောတော်မင်းကြီးကိုအကုန်ပြန်ပေးလိုက်တယ်။အကြောင်းဒီနေ့မှာပြည့်ညက်ချက်မဟုတ်ဘူးဆေဘုဒ္ဓဘုရားတကယ်တော့ကျွန်တော်ဒီလိုမြင်တယ်ဆေဘုဒ္ဓဘုရားဂျေဇူးတော်ဖြစ်တယ်ဟာလေလုယာဂျေဇူးတရားပြည့်ညက်တရားမဟုတ်ဂျေဇူးတရားဖြစ်တယ်လို့ဝန်ခံပါအောင်ဆေဘုဒ္ဓဘုရားပြည့်ညက်တရားမဟုတ်ဂျေဇူးတရားဖြစ်တယ်ဒီအရာဝတ်နားလေတဲ့နေ့မှာဆေဘုဒ္ဓဘုရားပေးခြင်းလိမ့်မယ်ဒီအရာဝတ်သဘောပေါက်တဲ့နေ့မှာဆေဘုဒ္ဓဘုရားပေးတိုင်းမှာဖယားကိုဂျေဇူးတင်စိတ်လှိုက်လိုက်လဲလဲဖယားကိုဂျေဇူးတော်ချီးမွမ်းခြင်းစိတ်နဲ့ပေးလိုက်မယ်။အာငါတို့ပေးရတယ်လုံးဝမရှိတော့ဘူးပေးခွင့်ရတယ်အာမင်။ဒါဆိုရင်ဆက်ကြည့်အောင်။ဟေဘရဲခွန်တဲမှာဘာလို့လဲအဲ့ဒီမေလခိဇေဒက်ကကြည့်တဲ့အခါမှာမင်းကြီးမြောက်ကိုလှုပ်ချင်မှပြန်လာတော့အာဗြံဒီမှာတော့ဟေဘရဲဓမ္မသစ်မှာရေးတဲ့အတွက်အာဗြံလို့မရေးတော့ဘဲနဲ့အာဗြဟံသူရဲ့နာမည်အစ်စ်နဲ့ရေးထားပါတယ်။ခီးဥဂျိုပြု၍ကောင်းကြီးပေးပြီလေအာဗြံလူသောလက်ရဥစ္စာရှိသည်များကိုဆေဘုဒ္ဓဘုခံသောထိုရှာလင်မင်းကြီးတူသောရှာလင်မင်းကြီးအမြင့်ဆုံးသောဖျားကြီးဖျားသခင်ဤယေဘရဟိမင်းလခိစေတဲ့သည်နာမည်အနက်အာဖြင့်နဲ့နာမယင်းအနက်အာဖြင့်ပါလေတရားမင်းနဲ့ထိုမှတပါငြိမ်သက်ခြင်းမင်းဆိုလိုသောရှာလင်မင်းရှလုံးရှလုံးငြိမ်သက်ခြင်းတရားမင်းအဘမရှိအမိမရှိရှင်းမျိုးစင်မရှိတဲ့ပိုင်းချမရှိပဲဘသူနဲ့တူလဲဖျားသခင်ဤသားတော်နဲ့တူ၍ယစ်ဘရဟိအရာ၌အစင်မြဲတည်ဟာလေလုယာဒါကြောင့်အာဗြဟံပေးလိုက်တာဘသူ့ကိုပေးတာလဲဆေဘုဒ္ဓဘုသခင်ယေရှုကိုပေးလိုက်တာပဲအာမင်ဒါကြောင့်မလို့ကျွန်တော်တို့ဒီအရာလေးနားလည်ဖို့ရန်အတွက်ဖြစ်တယ်ဆက်ကြည့်အောင်အမျိုးအစ်ဘအာဗြံသည်လက်ရဥစ္စာကိုဆေဘုဒ္ဓဘုလူ၍အလူခံသောထိုမင်းသည်အဘယ်များလောက်ကြီးမြတ်သည်ကိုဆင်ခြင်ကြလောသခင်ယေရှုဘလောက်ကြီးလဲဆင်ခြင်ပါယေဘရဟိအရာကိုခံသောလေဝိသားတို့သည်အာဗြံအမျိုးဖြစ်သောသူသည်ဟုသောမိမိတို့ညီကိုလက်မှပြည့်ညက်တရားအတိုင်းဆေဘုဒ္ဓဘုခံရသောအခွင့်ရှိကြ၏ဆိုနောက်ပိုင်းမှာပြည့်ညက်အရာလေဝိသားတွေစားခွင့်ရှိတယ်လေဝိသားတွေကိုပေးရမယ်ဆိုပြီးဖျားသတ်မှတ်ပေးတယ်ဒါပေမဲ့သူတို့အမျိုးမဟုတ်ထိုမင်းမူကအာဗြံဤလက်မှဆေဘုဒ္ဓဘုခံတယ်ဆိုတော့လေဝိသားမဟုတ်တဲ့သူကဆေဘုဒ္ဓဘုခံတယ်ဘယ်သူလဲသခင်ယေရှုပေါ့ရှာလင်မင်းကြီးတရားမင်းဂရိတော်ခံရသောသူကိုလည်းကောင်းကြီးပေးတော်မူ၏ဒီမှာကြည်စေခြင်းနဲ့
ကြီးသောသူသည်ငယ်သောသူကိုကောင်းကြီးပေးတတ်သူကိုညင်ပွေမရှိထိုမှာတပါတည်တတ်သောသူတို့သည်ယခုခါဆယ်ပုဒ်ဖို့ခံရ၏ထိုအခါမူကအသက်ရှင်သည်ဟုသက်သေးခံခြင်းကိုရသောသူသည်ဆယ်ပုဒ်ဖို့ကိုခံရ၏ပြောချင်တာပါလေတိလားဒီနေ့လေသင်ဆယ်ပုဒ်ဖို့ပေးတာလေအသက်ရှင်တော်မူတဲ့သူရှိတယ်လို့သက်သေးခံတာတဲ့ဘာကိုပြောချင်တာလဲသခင်ယေရှုအသက်ရှင်စေဖြစ်တယ်သင်ရဲ့ဆယ်ပုဒ်ဖို့ပေးလိုက်ခြင်းအားဖြင့်ပထမအဆုံးဘုရားရှင်ကောင်းမြတ်တယ်ပေးလိုက်ခြင်းအပြင်သင်ကဘာသက်သေခံနေလဲသိလားကိုရောအသက်ရှင်နေကိုရောအသက်ရှင်နေတယ်ဘုရားအသက်ရှင်လို့သင်ကိုကောင်းကြီးပေးတာလေအဲ့ဒီကောင်းကြီးပေးတဲ့အရာနဲ့ဘုရားကိုပြန်ပြီးယေရှုတင်တာအာမင်ယေရှုတင်တဲ့တဲ့လုံသားရှိတော့ကောင်းကြီးရတယ်ကောင်းကြီးတင်ရတော့ယေရှုတင်တယ်ယေရှုတင်တတ်တော့ကောင်းကြီးရတယ်ကောင်းကြီးရတော့ယေရှုတင်တယ်လေပတ်နေတာထိုမှာတပါဆေဘုတ်ဖို့ကိုခံတတ်သောလေဝိသည်အာဗြဟံအားဖြင့်ဆေဘုတ်ကိုပေးပြီးဟုဆိုစရာအခွင့်ရှိ။ဘာကြောင့်လဲဆိုတော့လေဝိမမွေးသေးဘူး။အာဗြဟံဆေဘုတ်ကိုပေးတဲ့အချိန်မှာဒါကြောင့်ပြောချင်တဲ့သဘောကလေဝိသားတော်မှပဲမေလခိဇေတက်ကိုဆေဘုတ်ကိုပေးတယ်လို့ပြောလို့ရတယ်လို့ဟေဘရဲရေးတဲ့သူကရှင်းပြထားတယ်။အကြောင်းမူကားမေလခိဇေတက်ဒီအာဗြဟံတွေ့သောအခါလေဝိဒီမိမိအပိုက်ကိုနိုင်ဆိုတာရှိတော်မရှိသေးဘူး။မမွေးသေးဘူးလို့ပြောချင်တာ။ဒါကြောင့်သက်သေခံတာသင်ရဲ့ပေးကမ်းခြင်းဟာသက်သေဖြစ်နေတယ်အာမင်သခင်ယေရှုသက်ရှင်နေဒါကြောင့်တည်တတ်တော်သူတို့သည်ယခုခါဆေဘုတ်ဖို့ခံလေးရှိဆိုတာလေဝိသားတွေတည်တတ်တယ်နော်ဘုရားမှုတော်ဆောင်တွေတည်တတ်တယ်ဒါပေမဲ့ဆေဘုတ်ဖို့ခံတယ်ထိုအခါမူကအသက်ရှင်နေသက်သေကိုရတော်သူဆိုတာမေလခိဇေဒက်ဘုရားရဲ့ဘုရားကိုပုံဆောင်တယ်သခင်ယေရှုပုံဆောင်တယ်သူကဆေဘုတ်ဖို့ခံတယ်အာမင်ဒါကြောင့်သင်ဆေဘုတ်ဖို့ပေးတာဟာအောင်ပြောလေသခင်ယေရှုအသက်ရှင်စေဖြစ်တယ်လို့ဝန်ခံတဲ့အရာဖြစ်တယ်အာမင်သခင်ယေရှုကအာဗြဟံစီเนาะအဲ့ဒီတုန်းကတော့လူစားတိမခံခင်မှာပေါ်တဲ့အရာပေါ့เนาะအဲ့ဒီမှာအပေါင်းကျန်18မှာလူ3ယောက်လာတယ်ခေါင်းငင်တမန်နှစ်ပါးနဲ့ဖခင်ကိုယ်တိုင်လာတယ်เนาะဆိုတော့ဒါကိုကျန်တဲ့ပုဂ္ဂိုလ်တွေကသခင်ယေရှုကိုယ်တိုင်လာတယ်လို့သတ်မှတ်ထားတယ်ဆိုတော့အဲ့ဒီအချိန်မှာအာဗြဟံဘာလို့ရွေးတာလဲအာဗြဟံထက်လူမျိုးကြီးဖြစ်စီမယ်ဘာကြောင့်လဲကျွန်တော်ပြောပြမယ်ကပောင်းချန်၁၈အငယ်၁၈မှာဒီအရာလေးတိတ်လေးနဲ့နားထောင်ပေးပါအာဗြဟံသည်ကြီးမြတ်၍တကိုးနဲ့ပြည့်စုံသောလူမျိုးဖြစ်လိမ့်မည်လူမျိုးပေါင်းတို့သည်သူ့အားဖြင့်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားဘာကြောင့်လဲအာဗြဟံဘာလို့ရွေးတာလဲလူမျိုးတကာရဲ့ဖခင်ဖြစ်ဘာလို့ရွေးတာလဲဒီမှာပြောတယ်သူသည်မိမိနောက်၌ဖြစ်တော်သားများအိမ်သူအိမ်သားတို့အားပြည့်ညက်မိအရာကိုငါသိ၏တဲ့ဖခင်ကြိုသိနေတယ်အာဗြဟံလေသူတို့ဒီလေထာရဖျိုက်တရားလမ်းကိုလိုက်ဤလိုက်၍ဟုတ်မှန်ဖြောင့်မတ်စွာကျင်ကြလိုက်ပြီပြောချင်တဲ့သဘောကလေဖခင်ရဲ့တရားတော်လမ်းကမလွဲမသွေလိုက်သွားမယ်ဆိုတာကိုဖခင်ကသိတဲ့အခါမှာအာဗြဟံကိုရွေးတာပြောချင်တဲ့သဘောအာဗြဟံကလေခံစားချက်နဲ့အသက်မရှင်ခံယူချက်ရှိတဲ့သူခံယူချက်အပြည့်နဲ့သွားမယ်ဒီလူဖြစ်တဲ့အတွက်ကြောင့်မလို့ဖခင်ကသူ့ကိုရွေးတယ်ဆိုတာကိုစံဖတ်ရပြောထားတာဒါကြောင့်မလို့ပြည့်ညက်တရားတွေမလာခင်ကတည်းကအာဗြဟံကဆေဘုတ်ဖို့ပေးတယ်။ဒါကြောင့်မလို့ဆေဘုတ်ဖို့ဒီပြည့်ညက်တရားမဟုတ်ယေရှုတရားဖြစ်တယ်။ဟာလေလုယာဝန်ခံပါအောင်။အာမင်။နံပါတ်1ကောင်းကြီးရမရစမ်းသပ်ခွင့်ရှိတော်ရာ။ကောင်းကြီးရမရစမ်းသပ်လို့ရတယ်ဆေဘုတ်ဖို့ကပြောထားလေ။မာလခိ3အငယ်30မှာဆေဘုတ်ဖို့ရှိမြကိုဘန္နာရောတိုက်ဘန္နာတိုက်သေးတို့တွင်း၍ယူလာနော်တွင်းတယ် bring ယူလာခဲ့တွင်းပါပေးပါလို့မပြောဘူးသွင်းခိုင်းတာဗာဒိတ်ပဲလေဖျားပိုင်တဲ့အရာလို့ပြောတာတင်ပိုင်တဲ့အရာမဟုတ်ဘူးဖျားပိုင်တဲ့အရာဖြစ်လို့ဖျားသွင်းမှာငါအိမ်တော်နိုင်စားစရာရှိစေခြင်းကပြုကြလို့ငါသည်မိုးကောင်းကင်ပြင်ပတ်ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအကုန်စင်သွန်းလောင်းပြီမသွန်းလောင်းပြီကိုထိုတို့စုံစမ်းကြလို့သခင်ယေရှုရက်40အစာရှောင်တဲ့ခါမှာစာတန်လာတယ်ကြောက်ကိုမုန့်ပြောင်လို့ခုန်ချမိမန်တော်ကနေပြီးရင်ငါ့ကိုကိုးကွယ်အဲ့လိုစုံစမ်းတဲ့ခါမှာဖခင်ပြောလိုက်တဲ့အရာတွေတခုရှိတယ်။သင်ပြားခင်ထားရဖျောက်အစုံအစမ်းမပြုရ။ You can never tempt or test God ။ဒါပေမဲ့ဖခင်ကလေကျမ်းစာတစ်အုပ်လုံးမှာသူ့ကိုစမ်းလို့ရတဲ့တနေရာလေးပေးထားတယ်။တနေရာလေးဖွင့်ထားပေးတယ်။အဲ့ဒါမှမလဲမာလခိ 3:10 မှာကောင်းကြီးမင်္ဂလာအကုန်စင်သွန်းလောင်းလားမသွန်းလောင်းလားဆိုတာကိုတဲ့ထို့သူစုံစမ်းပါတဲ့။ဒီနေ့ဖခင်ကလေစမ်းသပ်လို့ရတဲ့အရာတနေရာလေးရှိတယ်။ဆေဘုတ်ဖို့ပေးလူချင်းဖြစ်တယ်အဲ့လိုပေးလူရင်မလုပ်မလဲဖေကိုက်စားတတ်တဲ့အကောင်တွေဆုံးပါမယ်တဲ့ဆေဘုတ်ဖို့မမှန်တဲ့ခါမှာအများကြီးဒုက္ခရောက်တာတွေရှိတယ်
ဒါပေမဲ့အသက်တာမှာဖခင်ကကျွန်တော်တို့ကိုက်စားတတ်တဲ့အကောင်တွေကိုကာကွယ်ပေးမယ်ဆိုတဲ့ကတိရှိတယ်။ဘယ်ချိန်မှာလဲဖခင်ကိုနံပါတ်1ထားတဲ့ချိန်။ဖခင်နဲ့ဆိုင်တဲ့အရာဖခင်ကိုပေးတဲ့ချိန်။အာမင်။ဒီအောင်နာလေးပို့ဖြစ်တယ်။နံပါတ်3နောက်ဆုံးချက်ဖြစ်တယ်။ဒါပါလေ။ဖခင်သခင်ကသင့်ငွေမလို့သင်ရဲ့နှလုံးသားကိုလိုချင်တာ။ဖခင်ပတ်စံလိုတယ်လို့သင်ထင်တယ်ဆိုရင်မှားတယ်နော်။အရာအားလုံးပိုင်နေဖျားရွှေနဲ့ငွေကိုငါပိုင်နေစัจကြောလားတစ်ခုလုံးရှိတယ်ဖျားကျွန်တော်တို့ပေးရမှပဲအော်ဖျားလေငါတို့ပေးမှပဲအလုပ်လုပ်လို့ရတယ်နှုံးတင်းနှလုံးသားကိုလူချင်တာအကျင့်ရက်နိုင်တင်းတို့ဗန္နာရှိထူရက်နိုင်တင်းတို့စိတ်လုံးရောက်တတ်ဤကျွန်တော်နှလုံးသားပင်မှာရှိလေသီလားကျွန်တော်သုံးဆွဲတဲ့ပတ်စံအများဆုံးသုံးတဲ့အရာကိုကြည့်လိုက်အင်လာကတော့မပြောပါဘူးเนาะအင်လာကတော့လူတိုင်းပေးရတဲ့အရာဖြစ်တယ်။ဒါပေမဲ့အင်လာကပေးစရာမလိုတဲ့လူတွေဘယ်မှာအများဆုံးသုံးလဲ။တချို့ကအဝတ်စားမှာအများဆုံးသုံးတယ်။သင်ရဲ့နှလုံးသားအဝတ်စားမှာရှိတယ်။တချို့ကဖက်နှက်တွေမှာသုံးတယ်။တချို့ကအွန်လိုင်းရှော့ပင်းမှာသုံးတယ်။သင်နှလုံးသားဘယ်မှာရှိလဲဆိုတော့ဒီနေ့ဖခင်ဖွင့်ပြပါစေ။သင်နှလုံးသားဖခင်ရဲ့အိမ်တော်မှာရှိတယ်ဆိုရင်ဒီအိမ်တော်ကိုကြည့်ရှုခြင်းနဲ့ကိုနှုတ်ကပတ်တော်နဲ့သွန်သင်တဲ့အသင်းတော်တွေမှာပါဝင်နေအဲ့ဒါနှလုံးသားရှိတာဒါကြောင့်ဒီနေ့မှန်ကန်သောပေးကမ်းခြင်းရှိပါစေအဲ့ဒီမှန်ကန်သောပေးကမ်းခြင်းကိုဘုရားကလိုချင်တယ်ငါသာတဲ့နှလုံးကိုငါအားပြီးတော့ပြောပါအောင်ငါသာတင့်လုံးကိုငါအားပြီးတော့တင့်မျက်စိတို့သည်ငါသွားသောလမ်းကိုကြီးမတ်ပါစေကျွန်တော်နှလုံးသားပင်မှာရှိလေဒီအရာရှိတဲ့နေရာမှာဖခင်ကလမ်းပြလိုက်မယ်ဒါကြောင့်ဖခင်ရဲ့အိမ်တော်မှာရှိတဲ့ဖခင်ကိုပြီးကျင်တဲ့စိတ်ရှိတယ်ဆိုရင်နှမျောသောစိတ်နဲ့လည်းမလူရဘူးเนาะဒါလေးဖတ်ပြီးဆုံးသတ်မယ်ကိုရင်သူနှစ်ကောကိုငယ်ခွန်မှာလူတိုင်းကိုလူလျောက်လူရဤနှမျောသောစိတ်နဲ့မလူရမလူပဲမနေရဟုစိတ်ခြင်းနဲ့မလူရအကြောင်းကစည်စနာစိတ်နဲ့လှူသောသူကိုသာဘုရားသခင်နှစ်သက်တော်မူ၏ဘာလို့ပြောလဲဆိုတော့ Each of you should give what you have decided in your heart နှလုံးသားထဲမှာရှိတဲ့အရာစည်စနာစိတ်ပေါ့လုံသားထဲကနေပြောတဲ့အရာရှိတဲ့အရာအတိုင်းပဲပေးပါတဲ့ Compulsory ဆိုတာပေးကိုပေးရမယ်ဒါမှမဟုတ်လေအာကွာပေးရအောင်မယ်အဲ့ဒီစိတ်မဟုတ်ဘူးနော်ပေးခွင့်ရတာ cheerful giver ဆိုပါလေ God loves စေတနာစိတ်နဲ့လှူတယ်ဆိုတာဝမ်းမြောက်စေစိတ်နဲ့ကိုရောပေးခွင့်ရလို့ယေရှုတင်တယ်ပေးရမအောင်တော့ရဝမ်းသာနေတာအာကျွန်တော်မဝါရှင်မိသားစုတွေအဲ့လိုဖြစ်လာတဲ့ခါမှာကျွန်တော်ရဝမ်းမြောက်တယ်သူစာအေးလေးလေးနဲ့ယူလာကြတယ်နော်ဘာမှပို့ကြတယ်ရေးထားတယ်သူတို့တွေပြင်ဆင်တာအိမ်မှာမှအေးအစဲအာလူငွေကောက်ပြီးဆိုမှာရှာတာဒုက္ခပဲချွေမလဲတော့ချွေမလဲတော့ချွေလဲတာလေးမင်းအဲ့ဒါမလူပဲမနေရဆိုစိတ်နဲ့လူတာဒါပေမဲ့တကယ်တမ်းလူချင်တဲ့သူကြတော့ပြင်ဆင်လာတယ်ရေးလာတယ်ဘုရားရှင်ကောင်းမြတ်တယ်ဟာလေလူးယာအဲ့ဒီစိတ်နဲ့ cheerful giver အဲ့ဒီသူပဲဘုရားကအလိုရှိတယ်ဒီရဲ့ဖွင့်ပြခြင်းနဲ့ဒီရဲ့သွန်သင်ချက်ကိုနားမလည်သေးရင်ဘုရားကိုစုံစမ်းပါပေးကြည့်လို့ရတယ်။ဆရာဘယ်မှာပေးရမလဲ။အမြဲတမ်းမေးခွန်းမေးခင်ခံရတယ်။ဘုရားပြောတဲ့အရာကငါနာမှတည်သောအရက်မှာပေးပါ။ကျမ်းစာရှိလားရှိတယ်။နော်ဆေဘူးဘူးနဲ့ဆိုင်တဲ့အရာတွေဘယ်မှာပေးရမလဲ။ဒီမှာတရားဝါကျမ်း14ထဲမှာအငယ်23မှာသင်တို့သည်ဖျားသခင်ထာဝရဘုရား၏နာမတော်ကိုတည်စေဖို့ရာရွေးကောက်တော်မူသောအရာနာမတော်တည်စေဖို့ရာရွေးကောက်တော်မူသောအရာအဲကြောင့်ဗိမာန်တော်အသင်းတော်ပေးလို့ရတယ်ကျွန်တော်လူပေးတာတော့တိတ်အားမပေးဘူးဖျားရဲ့အိမ်တော်ပေးတာကိုပိုအားပေးတယ်ဘာကြောင့်လဲအဲ့ဒါကြောင့်မအိမ်တော်မှာစားစရာရှိမယ်စားစရာရှိမှမိဘမဲ့မုတ်ဆိုးမတွေကိုပေးလို့ရတယ်အမေအတင်းတော်ကလည်းသုံးဆွဲတတ်ဖို့လိုတယ်။မိကိုမိခံရတယ်။ဆရာအတင်းတော်ကသုံးဆွဲတာတွေအဆင်မပြေဘူး။
ဘာကြောင့်လဲနားမလည်သေးလို့ဒါကြောင့်မလို့အသင်းတော်ကကျွန်တော်တို့ကအားလုံးရသမျှ building fund နဲ့သွားတယ်မရှင်မရှိဘူးမိဘမေမဟုတ်ဆိုမှငွေဆုံးတော့သူကြီးရှုခြင်းမရှိဘူးအဲ့ဒီမှာသင်ပေးရင်တော့မြေမကောင်းဘူးလို့ပဲပြောပြရစေဒါကြောင့်မလို့သင်နှုတ်ပတ်တော်သင်ကိုနှုတ်ပတ်တော်နဲ့သွန်သင်တဲ့နေရာသင်ကိုတမာတရားနဲ့ပြုပြင်တဲ့နေရာအဲ့ဒီမှာပြေးပါအဲ့ဒီမှာပြေးပါဒီခါလေးကျွန်တော်တို့ကမူရဆောင်တွေကိုသဘောကျပြီးတော့အားသူတို့အရင်မူရဆောင်နဲ့ပြေးခြင်းတယ်ဒီခါလေးဘာဖြစ်တယ်လဲစားတာတနေရာပြေးတာတနေရာဖြစ်နေတတ်တယ်အဲကြောင့်မလို့ဘုရားရဲ့နှုတ်ကပတ်တော်နဲ့သင်ကိုသွန်သင်တဲ့နေရာမှာပြေးပါအဲ့ဒီနေရာသင်စိတ်ချဖို့ရတယ်မစ်ရှင်တွေသွားနေတယ်အငယ်ဆုံးတော့သူဘုရားရဲ့နှလုံးသားရှိတဲ့နေရာတွေကိုသွားနေတဲ့နေရာမှာသင်ပေးကမ်းနေဆိုရင်သင်အတွက်ကောင်းကြီးဖြစ်မယ်အာမင်Amen. ကိုရရပါသလား? Hallelujah. ဒါကြောင့်ဒီနေ့မှာပြန်ပြောမယ်ဆိုရင်ဆေဘုတ်ဖို့သည်ပြညတ်တရားမဟုတ်ဘူး။ယေရှုတရားဖြစ်တယ်။အာဗြဟံသည်သူ့စီမံရောက်လာသောမင်လခိဇေဒက်ဆိုတဲ့ယဉ်သက်ခြင်းရှင်တရားမင်းတနည်းအားဖြင့်သခင်ယေရှုအသွေးတော်နဲ့အသားတော်ပေးကမ်းတဲ့သူကိုဆေဘုတ်ဖို့နဲ့တုံ့ပြန်တယ်ကောင်းကြီးရမရစမ်းလို့ရတဲ့အရာဖြစ်တဲ့အခါမှာ2024မှာကောင်းကြီးများစွာတကားပွင့်ခြင်းနဲ့ဆိုရင်တော့ကောင်းကြီးရဲ့တော်ရှိတယ်အာမင်ပြီးတော့သခင်လိုတော်ရှိတာကသင်ရဲ့နှလုံးသားဖြစ်တယ်သင်ငွေမဟုတ်ပါဘူးသင်နှလုံးသားဖြစ်တယ်သင်ကိုလိုချင်တာဘုရားကအာမင်အဲကြောင့်သက်တာမှာ2024မှာစစ်မှန်သောပေးကမ်းခြင်းနဲ့အတူစစ်မှန်သောကောင်းကြီးများရရှိတော်သူများဖြစ်ဖို့ဖခင်ထူကောင်းကြည့်ပေးပါစေကျွန်တော်ဆုတောင်းပေးခြင်းနဲ့ကိုယ့်ရဲ့ပေးကမ်းခြင်းမှာမမှန်ကန်ဘူးပေးကမ်းမိရင်လည်းစိတ်မပြတ်နဲ့ဒီနှုတ်ပတ်တော်ကြားတဲ့အခါမှာဖခင်မှပြန်လာပြီးကိုရောပေးကမ်းခြင်းမှာယုံမိပါတယ်ပေးကမ်းတဲ့နေရာမှာယုံမိပါတယ်ဒါကြောင့်မလို့ကိုရောဒီနေ့မမှန်ကန်သောနေရာပေးနိုင်ဖို့ဉာဏ်ပညာပေးပါကျွန်တော်ဆုတောင်းပေးခြင်းနဲ့အသက်ရှင်သောဖခင်နာမတော်ကိုအထူးပဲချီးမွမ်းပါတယ်ကိုရောကောင်းမြတ်လွန်ပါတယ်ကိုရောကောင်းမြတ်လွန်ပါတယ်ကိုယ်တော်ဒီနေ့ကျွန်တော်တို့ပေးကမ်းပေးကိုပေးရမယ်ဆိုရက်ဖရားမဟုတ်ပဲနဲ့ပေးကမ်းခွင့်ကိုပေးလို့ကိုရောယေရှုအထူးတင်ပါတယ်ပါကျွန်တော်တို့ဒီနေ့မှာနှုတ်ပတ်တော်ဟာကျွန်တော်တို့သွန်သင်ပါတယ်လောကရဲ့ရရှိတဲ့အရာတွေထဲကနေကိုရောကိုပေးပေးမယ်လောကကနေလောကကြောင့်ချမ်းသာတယ်ဆိုတဲ့အရာကိုမလိုချင်သောအာဗြဟံကဲ့သို့အသက်တာမှာပြက်ပြက်သားသားအိမ်သူအိမ်သားတွေကိုသွန်သင်နိုင်တဲ့အသက်တာမျိုးရှိဖို့ရန်အတွက်ကိုရောကောင်းကြီးပေးပါကိုရောကိုပေးခွင့်ရတယ်ကျွန်တော်ပေးကမ်းတိုင်းမှာသခင်ယေရှုအသက်ရှင်နေဆိုတဲ့အသက်သေးကိုခံနေလို့ယေရှုတင်တယ်ဟာလေလုယာဒါကြောင့်ကိုရောရဲ့သားသမီးများကိုလည်းကောင်းကြီးပေးပါဦးကိုရောတို့ဆေဘုတ်ဖို့နဲ့ကောင်းကင်ဘန္နာတိုက်ကိုဖွင့်ပါတယ်ကောင်းကြီးတွန်းလောင်းပေးပါကိုက်စားတတ်တဲ့အကောင်တွေတနည်းအားဖြင့်မကုံသင့်မဲကုံရတဲ့ငွေကြေးတွေမဆုံးရှုံးသင့်မဲ့ဆုံးရှုံးရတဲ့အရာတွေမရှိဘဲနဲ့2024မှာစစ်မှန်သောကိုရောပေးတဲ့ကောင်းကြီးမင်္ဂလာဝမ်းနည်းခြင်းနဲ့မရောတဲ့ကောင်းကြီးမင်္ဂလာခံစားရပါမိကြောင်းကိုရောကောင်းကြီးပေးပါပူဆောင်ပေးပါကိုရောကိုအထူးကျေးဇူးတင်နေပါကျေးဇူးတင်နေမှန်ကန်သောပေးကမ်းခြင်းနောက်မှာမှန်ကန်သောကောင်းကြီးမင်္ဂလာများရရှိပြီဖြစ်လို့ကျေးဇူးတင်နေပူဆောင်တဲ့ဖခင်ကိုကျေးဇူးတင်နေလမ်းပြတဲ့ဖခင်ကိုကျေးဇူးတင်နေပေးကမ်းခွင့်ပေးတဲ့ဖခင်ကိုယေရှုတင်ရင်ဒါတော်မြတ်သခင်ရှုနာမ၌ဆုတောင်းရဲ့ဤစီစဉ်ကိုဒီမှာပဲရည်နာကြပါ၏ပါအာမင်အာမင်ဖခင်ရှင်ဒုက္ကောင်းကြီးပေးပါစေနှစ်ဖြစ်ပါလေဖခင်ကိုပေးတဲ့နေရာနဲ့ပတ်သက်ပြီးတော့နှုတ်ဘတ်တော်ဝင်ကားဖို့ရှိတယ်အဲကြောင့်ဖခင်လိုရရှိရင်နှစ်ဖြစ်မှာပြန်လဲဆုံတွေ့ရအောင် discipleship နဲ့ပတ်သက်ပြီးတော့လည်းကြော်ညာလေးကိုကျွန်တော်ထိုးပေးသွားမယ်အဲ့ဒါပြီးရင်တော့ကျွန်တော်တို့အစီအစဉ်ကိုဆုံးသက်သွားမှာဖြစ်ပါတယ်ဖျားရှင်အထူးကောင်းချီးပေးပါစေသင်ခုလိုနားဆင်ခွင့်အနိုင်ချင်းဟာမြန်မာဝရရှိ Ministry ကိုလာဆင်ပန်ပုံနေကြတဲ့ Kingdom Partners များအကြောင်းဖြစ်ပါတယ်ဖျားခင်နိုင်ငံတော်ကျယ်ပြန့်ရေးအတွက်လာဆင်ပေးကမ်းပောင်းဖို့ရန်ဖိတ်ခေါ်လိုပါတယ်ရှင်ခွေးကြနာခရရတဲ့နှုတ်ပတ်တော်အဖြစ်ခွားရရှိမဲ့လို့ယုံကြည်မျှော်လင့်ပါရယ်ခွားရရဆိုလို့ရှိရင်ဒီတစ်ပတ်နဲ့ပြန်လည်ဝင်ပြပေးဖို့ရန်တောင်းဆိုပါရစေမြန်မာဝရရှိ Ministry ရဲ့ website myanmarworship.com ကိုလည်းလာရောက်လည်ပတ်ရန်တိုက်ခေါ်ချင်ပါရယ်
တချိန်တည်းမှာမြန်မာ Worship Ministry ရဲ့ Social Media Platform များဖြစ်တဲ့ Myanmar Worship YouTube Channel, Myanmar Worship Facebook Page နဲ့ Myanmar Worship Instagram များကိုလည်းလာရောက်လည်ပတ်ရန်အတွက်ဖိတ်ခေါ်ချင်ပါတယ်။နောက်တစ်ချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ဖျားရှင်ကောင်းကြီးပေးပါစေ။